အားလုံးပဲမင်္ဂလာပါခွန်ရူဖော် FMB channel ကနေပြန်လည်ပြီးတော့ကြိုဆိုပါတယ်ဒီနေ့ကျွန်တော်မျှဝေပေးသားမယ့်အကြောင်းအရာလေးကတော့ waiter waitress ကောင်းတဲ့ယောက်ဖြစ်ချင်နေဆိုရင်ဒီအချက်လေးတွေကိုသိထားသင့်ဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့ waiter waitress ဒီကောင်းနေတဲ့ယောက်ရဲ့ပင်ကိုအရေးတွေးအကြောင်းကိုကျွန်တော်မျှဝေပေးသားမှာပဲဖြစ်ပါတယ်ဟာ waiter waitress ဆိုတာကကျွန်တော်တို့ကဘယ်လိုပြောရမလဲဒီ customer service မှာဟိုလောက်ရတဲ့သူဖြစ်တဲ့အတွက် customer တွေနဲ့ direct dealing လုပ်ရတာဖြစ်တဲ့အတွက်ကျွန်တော်တို့ customer တွေကိုစိတ်ကျေနပ်ဖို့အတွက်ကျွန်တော်တို့ဘက်ကခံကိုဟာပေါ့ကိုကိုတိုင်ကခံယူချက်ကောင်းမှလည်းဒီအလုပ်ပေါ်မှာကောင်းကောင်းမွန်မွန်လုပ်လို့ရမယ်ပေါ့နော်အဲ့တော့ဒီနေ့ကျွန်တော်ဒီဟာနဲ့ပတ်သက်ပြီးတော့လိုက်နာတင်တဲ့အချက်လေးတွေကိုကျွန်တော်မျှဝေပေးသွားမှာပဲဖြစ်ပါတယ်ပထမအဦးဆုံးအနေနဲ့ကျွန်တော် waiter တယောက်ဆိုရင်ကျွန်တော် personal hygiene and appearance လို့ခေါ်တဲ့တကူရီပေါ့နော်အဲကိုယ့်ရဲ့တကူရီတန်ရှင်းမှုတွေပြီးရဲ့ကိုယ့်ရဲ့တွင်မြင်လက္ခဏာတွေကကောင်းနေဖို့လိုအပ်တယ်ပေါ့နော်အဲဝေတာ waitress တွေကဥမာဆိုပါစို့ကိုအနေနဲ့တဲ့တယောက်အနေနဲ့ဆိုင်တစ်ဆိုင်မှာဝင်လာပြီဆိုတာနဲ့ဒီဆိုင်တွေရဲ့waiter waitress တွေကသူတို့ကြည့်လိုက်တာနဲ့တက်ရက်နေရမြင်တန်ရှင်းနေတဲ့ပုံစံတွေရှိရဲဆိုရင်ဒီဆိုင်လေးကဒါဆိုရင်ကျွန်တော်တို့စားတာတောက်တဲ့လူတွေခါမှာကြတယ်ပို့ပြီးတော့အဆင်ပြေတယ်ပေါ့နော်အမြင်ရတာလည်းကြည်ပျော်ရှုပျော်ဖြစ်တဲ့အတွက်ဒါအစားတောက်တွေမှာစားတဲ့ခါမှာလည်းအဆင်ပြေတယ်ပေါ့နော်အဲ့တော့ဒီ personal hygiene တွေထဲမှာဆိုရင်ဘယ်လိုချက်တွေကအရေးကြီးတယ်လဲဆိုတော့ပထမအဆုံးနေလဲကျွန်တော်တို့ရဲ့ဟိုခန္ဓာကိုယ်ပေါ့နော်ခန္ဓာကိုယ်မှာဆိုရင်လည်းဟိုချွေးစော်ကြီးတွေနံ့နေတာလို့ကိုယ့်ရဲ့ခန္ဓာကိုယ်ကအနံ့နေပါကြီးထွက်နေတာတော့ပေါ့ဆိုရင်လည်းမဖြစ်သင့်ပါဘူးအဲ့တော့အဲ့ဒါတွေကိုမဖြစ်ဖို့အတွက်ဥမာကျွန်တော်တို့အနံ့မပြင်းတဲ့ဥမာရည်မွေးလိုပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တို့ကျွန်တော်တို့ဂျိုင်းနေချွေးနဲ့နေမထွက်အောင်ကျွန်တော်တို့ဥမာဘာကောမလဲကျွန်တော်တို့ဂျိုင်းတုတ်တဲ့ဟာတွေပါအဲ့လိုပုံစံလေးတွေလည်းကျွန်တော်တို့သုံးသင့်တယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ဇပင်ပေါ့ဇပင်ကလည်းကျွန်တော်အစားတောက်မှာလုပ်နေတဲ့လူကဇပင်ကြီးတူးလို့တွဲလောင်းနေနေလို့မရဘူးတို့ကမှရှုပ်ပွားနေတဲ့ဇပင်ကြီးနေနေနေလည်းဒါစားသုံးသူတွေအတွက်ကအဆင်မပြေဘူးပေါ့နော်အဲ့တော့ယောက်ျားလေးတွေဆိုရင်လည်းစပင်းတွေလည်းတက်တက်ရဖီလင်းချေတယ်ဖီလင်းချေတာဘူးလို့ရပါတော့နောက်တစ်ခုကမင်းကလေးတွေဆိုရင်လည်းစပင်းလေးကိုတက်တက်ရလေးတွေစီးထားတာတွေထုံထားတာတွေတွေလုပ်ထားဖို့လိုအပ်တယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ဟိုပေါ့မောင်းပေါ့သူကမလဲကျွန်တော်ပါဇက်ပေါ့ဒီပေါ့ပါဇက်တွေကိုလည်းဥမာတန်ရှင်းနေဖို့လိုအပ်တယ်ဥမာတန်ရှင်းနေဖို့လိုအပ်တယ်နောက်ခုကကျွန်တော်တို့ဟိုတခါကျလူတွေကကျွန်တော်တို့လူမျိုးတွေဆိုရင်ကိုန်းစားတတ်တဲ့အလေးအကျင့်တွေရှိတယ်နော်အဲ့တော့ waiter waitress တွေလုပ်နေတဲ့လူဆိုရင်လည်းသူကကိုန်းစားတာတို့ဒါတကူကကျွန်တော်တို့ပီကယ်တွေဝါနေတာတို့ပါလို့ဆိုရင်တော့ဒါတွေကမလုပ်သင့်တဲ့ဘူးပေါ့နော်အဲ့တော့ကိုယ့်ရဲ့ဒီ drink တွေလည်းအနံ့နေကောင်းအောင်လည်းဒါလုပ်ထားသင့်တဲ့ချက်တွေမှာပါတယ်ပေါ့နော်ဒါတကူကကျွန်တော်တို့ခြေသေးလက်သေးတွေပေါ့ဒီခြေသေးလက်သေးတွေဆိုရင်လည်းအများအားတန့်ရှင်းမှုရှိနေရမယ်နောက်တစ်ခုကဆိုဥမာအတူပြင်းမင်းကလေးတွေဆိုရင်လည်းတချို့ဟိုအလုပ်နေရာမှာဆိုရင်ကျွန်တော်အရန်တင်းကြပါတယ်เนาะဥမာကျွန်တော်တို့ဗာလဲလက်သေးညီစိုးတာတို့ပါလို့ဆိုရင်ကျွန်တော်လုပ်လို့မရပါဘူးနောက်တစ်ခုကဗာရှင်တော့ uniform လေးဆိုရင်လည်းဟိုတက်တက်ရက်လေးတွေဝတ်ထားဖို့ရှင်တော့ကိုက smart ကြနေအောင်ဗောနော် waiter waitress ဖြစ်နေပြီဆိုရင်လုံးဝအရန်ကမှာဒီဟိုသူတို့ uniform လေးတွေနဲ့တက်တက်ရက်နဲ့ဝတ်ဖို့လိုတယ်လုံးဝ smart ကိုကြနေရမယ်เนาะဒီလူကြည့်လိုက်ရင်နော် waiter waitress ကတော့ကိုယ့်ကိုယုံကြည်မှုအပြည့်ရှိရလေဆိုတဲ့ပုံစံလေးနဲ့ဒါရှိနေဖို့လိုတယ်ပေါ့နော်အဲ့တော့ personal hygiene and appearance ဆိုတဲ့အချက်တည်းမှာဒါလေးတွေပါသွားတယ်ပေါ့နော်နောက်တစ်ခုတော့ကျွန်တော် personality ပါ waiter waitress တယောက်ဖြစ်ပြီဆိုရင် personality ကောင်းဖို့အရန်လိုအပ်ပါတယ်ကိုယ့်ရဲ့အရေးတွေးတွေကိုလည်းရှိနေရမယ်ဥပမာ waiter waitress ဆိုကိုယ့်ရဲ့ခံယူချက်တွေအဲ့ဒါမှာအလုပ်ပေါ်မှာထားမယ့်ခံယူချက်တွေနောက်တစ်ခုကကိုယ့်က customer service တယောက်ဖြစ်တဲ့အတွက်ကျွန်တော်ရဲ့ ethic တွေအပေါ်မှာဟိုအဝကြည်ပြုံနဲ့ဝန်ဆောင်မှုတွေကိုပေးဖို့ဆိုတော့မစိတ်ဆန္ဒတွေလည်းရှိရမယ်ပေါ့နော်ကိုယ့်ရဲ့ personality ကကောင်းမှုဖို့လိုအပ်တယ်ပေါ့နော်နောက်တစ်ခုက good conduct ဖြစ်ဖို့လိုတယ်ဆိုတာကကျွန်တော်အမိန့်နာခံတတ်ဖို့ပေါ့နော်ကျွန်တော်တို့အသင်းအဖွဲ့တွေနဲ့လှုပ်လှရတာဖြစ်တယ် waiter waitress ဆိုတာကိုယ့်ပေါ်မှာလည်းလူကြီးတွေရှိတယ်ကိုယ့်ကိုအုပ်ချုပ်နေတဲ့လူကြီးတွေလည်းရှိတယ်ပေါ့နောက်တစ်ခုကကိုယ့်ရဲ့အခုမှဝင်အလိုလိုဝင်ကစားဖြစ်တဲ့လူဆိုရင်ကိုယ့်ရဲ့ senior တွေရှိမယ်ဒါမို့အဲ့လိုပေါ့အဲ့တော့သူတို့ရဲ့ကိုယ်ပေါ်မှာဟိုမှာသားပါတော့အလုပ်တစ်ခုအနေနဲ့မှာစေခိုင်းတာကြီးဟုတ်တယ်မလားဒီကတင် जा ပြီးတဲ့အချိန်မှာနာခံတတ်ငနာခံကောင်းတတ်တဲ့လူဖြစ်ဖို့လိုအပ်တယ်ပေါ့နော်အဲ့ဒါမှ
waiter waitress ကောင်းတယောက်ဖြစ်ဖို့အတွက်အဲ့ဒါလည်းမှာလိုအပ်တဲ့အချက်တွေမှာလည်းပါတယ်ပေါ့နော်နောက်သူက good memory ပါကျွန်တော် waiter waitress ဆိုတာဒီကျွန်တော်ကဧည့်သည်တွေကိုကျွန်တော်က service ပေးတဲ့လူဖြစ်တဲ့အတွက်ဥမာဧည့်သည်တွေရဲ့အကြိုက်တွေဟုတ်တယ်မလားနောက်တစ်ခုကိုယ်စီမှာတက်ကတက်ကလာစားနေတဲ့လူတယောက်ရဲ့သူ့ရဲ့အကြိုက်တွေကိုလည်းကိုယ်ကမှတ်ထားဖို့လိုအပ်တယ်ပေါ့နော်အဲ့ဒါမှကိုက customer ပေါ်မှာ delight လုပ်နိုင်တယ်ပေါ့ RD customer တော့ဘာဒီအမြဲတမ်းစားနေကြတယ်ဒါတော့ဒီ app တွေကတော့ဘယ်နဲ့ချိန်ကိုစီမှာလာနေကြ app တွေဆိုလဲကိုက memory ပေါ့နော်ကောင်းဖို့အတွက်လိုအပ်တယ်ပေါ့နော်နောက်တစ်ချက်တကူကတော့ attitude attitude ကောင်းဖို့လည်းအရန်လိုအပ်ပါတယ်attitude ဆိုရင်ဟိုမှာပြောရမယ်ဆိုရင်ကိုက willing to learn ဖြစ်နေရမယ်အဲ့ဒီတွေကိုကိုကခံယူချက်ကောင်းနေရမယ်လူတယောက်ကမတက်ရင်တင်ပေးလို့ရတယ်ဒါပေမဲ့ကိုယ့်ရဲ့ဟောပေါ်တော့ခံယူချက်မကောင်းဘူးအဲ့ attitude မကောင်းဘူးဆိုရင်တော့မကောင်းအဲ့ဒါဆိုရင်ခုနပြောတယ်ဒီမရနိုင်ဘူးပေါ့နော်ဥမာထားပါလို့ကိုကတချို့စီမတည်ရတယ်မတတ်တရရဆိုရင်ကိုယ့်ရဲ့ဒီဆရာသမားတွေရှိမယ်ကိုယ့်ရဲ့စီတင်ရစီနီယာသမားတွေရှိတယ်အဲ့အဲ့လိုကိုတင်ကြားပေးတဲ့အခါမှာဖြစ်ကိုယ့်နီးပြလမ်းပေးတဲ့အခါမှာဆိုရင်ကျွန်တော်တို့ယူတတ်ဖို့လူတယ်အဲ့အတွက်ကိုယ့်ရဲ့ attitude တွေကိုလည်းไอ้ไม่พอปูงาတော့ဒီလိုပဲနေတတ်တယ်ကိုရီးယားတဲ့လူတွေဆိုတာတဲ့ကိုအဲ့ဒါတွေကိုဖြောက်မှရမယ်ပေါ့เนาะအဲ့ဒါမှာကျွန်တော်တို့ attitude ကောင်းကောင်းမွန်ရှိမှကိုယ့်ရဲ့ဟိုတက်လန်းနေမှာလဲပို့ပြီးတော့ကောင်းသွားတယ်ကောင်းစေတယ်ပေါ့เนาะဒီ attitude အချက်ကတော့နောက်တစ်ခုက observation waiter waitress တယောက်ဖြစ်ပြီဆိုရင် observation ကောင်းနေရမယ်ပေါ့เนาะကိုယ့်ရဲ့ဒီအလုပ်ပတ်ဝန်းကျင်မှာပဲဖြစ်ဖြစ်ဥမာကိုကဒီ service ပေးနေတဲ့နေရာတနေရာတည်းမဟုတ်ဘူးဟုတ်ပဲနဲ့ကျွန်တော်ဒီပတ်ပတ်လေးလေးမှာရှိနေတဲ့အရာတွေကိုလည်းကိုယ်အမြဲတမ်း observation ကောင်းနေမှာဥပမာဆိုပါဆိုအဲ့တဲ့တယောက်ကသူစားနေရာထပ်ပြီးတော့မာခြင်းတယ်ဒါပေါ့ဒါပေါ့အဲ့တဲ့ရာလက်ပြီးလမ်းပြီးတော့ထောင်နေရတာတို့ပြီးရင်အဲ့တဲ့နေရာစားပြီးသားပကံတွေကိုလည်းကိုယ်ကတိမ့်ရမယ့်အချိန်မှာမတိမ့်မဲနဲ့အဲ့တဲ့ရာလမ်းပြီးတော့ခေါ်ပြီးတော့ပြောနေရတယ်ဆိုရင်ဒါကမကောင်းတော့ဘူးပေါ့နော်အဲ့တော့ကိုယ့်ရဲ့အလုပ်ပတ်ဝန်းကျင်မှာကိုယ့်ရဲ့အလုပ်နေရာဌာနမှာဆိုရင်အမြဲတမ်း observation ကိုအမြဲတမ်းလိုက်ပြီးတော့ကြည့်နေရမယ်ကိုယ့်ကိုနုနုကြကြရှိနေရမယ်ပေါ့နော်နောက်တစ်ချက်ကတော့ honesty ဆိုတာဒါယူသားရမယ်ပေါ့နော်ဒါ waiter waitress ဒီလုံးမဲ့လူပါလေကိုယ့်ကယူသားဖို့လိုအပ်တယ်ဟောဘာကြောင့်လဲဆိုတော့ဒီကိုယ့်ဒီစီမှာလာစားနေတဲ့ကိုယ့်ရဲ့ဧည့်သည်တွေဒီမှာတန်ဖိုးကြီးတဲ့ပစ္စည်းအပြားအကြောင်းတွေလည်းပါနေပါလာနိုင်တယ်တော့တကူကကိုခါကြရင်ယုံကြည်လို့မှတ်ထားပါတော့အဲ့တဲ့တွေကဒီနားမှာသူရဲ့ resume တွားတာပဲဖြစ်ဖြစ်ဟုတ်တယ်မလားတနည်းအားလေးခဏတွားလို့ကိုထားခဲ့တယ်ဆိုတဲ့အချိန်မှာဒီအဲ့တဲ့တွေရဲ့ဒီဘောပစ္စည်းတွေအစားပေါ့နော်ကိုကကိုပစ္စည်းတစ်ခုလိုပဲအမြဲတမ်းစောင့်ရှောက်ပြီးတော့ထားရမယ်ပေါ့နော်အဲ့တော့သူတို့စီကပစ္စည်းတွေပျောက်ချသွားတာတွေမဖြစ်အောင်ဟုတ်တယ်မလားနောက်တကူကဒီပစ္စည်းတွေအဲ့တဲ့တွေရဲ့ပစ္စည်းတွေကိုကဥမာထားပါတော့တချို့အဲ့ဒီဦးချင်းမအမကိုကယူမိတာတို့ဟုတ်တယ်မလားအဲ့ဒါတွေကိုမဖြစ်ဖို့အတွက်ကိုကိုကယူသားဖို့အတွက်လိုအပ်တယ်ပေါ့နော်ဒါကပန်နောက်တစ်ခုက punctuality ပါ punctuality ဆိုတာကကိုက waiter waitress တယောက်ဖြစ်ပြီဆိုတာနဲ့ကိုကအလုံးမှန်အချိန်မှန်ဖို့လိုအပ်တယ်ပေါ့နော်ကိုရဲ့ time management ကကောင်းနေရမယ်ဘာကြောင့်လဲဆိုတော့တခါကျရင် punctuality ဘလောက်ပဲလူတွေကဟောအလုပ်တွေဘလောက်ပဲတော်ဟောပန်ကျူလက်တီမကောင်းတဲ့လူကသူကဘယ်လိုပြောမလဲတော့သူ့အတွက်မကောင်းဘောเนาะသူ့ရဲ့နောက်ထပ်ကာရီယာတွေသူ့တဲ့ဂိုးတွေအတွက်ကမကောင်းဘောဘာလို့လဲဆိုတော့မနေ့6နာရီဝင်ရမယ့်အလုပ်ကိုမနေ့9နာရီလောက်မှရောက်လာတယ်ဟုတ်တယ်မလား7နာရီမှရောက်လာမယ်ထပ်ကတက်ကအလုပ်တွေအလုပ်တွေမှာခွင်ပြည့်ရက်တွေများနေတယ်ဆိုတော့အဲ့လိုပုံစံမျိုးဆိုရင်လည်းမကောင်းဘူးအဲ့တော့waiter waitress ကောင်းတယောက်ဖြစ်ဖို့ဆိုရင်လည်းဒီ punctuality ကောင်းဖို့လည်းလိုအပ်ပါတယ်နော်အခုက product knowledge ပေါ့နော် product knowledge ဆိုတာကိုကဟိုအမှန်တမ်းပြောရင် waiter waitress ဆိုတာကိုကဝန်ဆောင်မှုကြီးပဲတခုတည်းပေးရတာမဟုတ်ဘူးတခြားပတ်သက်တဲ့ကိုရဲ့ product နေပေါ့ detail ပေါ့နော် knowledge ကိုတော့ကိုသိထားဖို့လိုအပ်တယ်ဘာကြောင့်တော့အဲ့တဲ့တယောက်ကကိုစီကိုလာစားမယ်ဥပမာထားပါတော့ဒီနေ့ design မှာဆိုရင်ဘာကောင်းလဲဒီနေ့အတွက်အထူးစပယ်ရှယ်ဆိုရင်ဘာကောင်းလဲဒါမှမဟုတ်ဒီဟင်းလျာထဲမှာဘာတွေနဲ့လုပ်ထားတာလဲဟောဒီမှာကျွန်တော်နဲ့ဥမာဧည့်သည်တယောက်ကမတည့်တဲ့ຢာတွေကဘာတွေပါနိုင်မလဲဥမာတချို့စီမြေပဲတွေနဲ့မတည့်တာလို့ဆိုရင်ဒီတဲ့ဒီဟင်းလျာတော့မြေပဲတွေပါပါတယ်ဟောဒီဟင်းလျာတော့
မြေပဲနဲ့ဆိုရင်တော့အဆင်မပြေဘူးအဲ့လိုကိုကိုယ့်ရဲ့ product knowledge တွေကိုကိုတည်ထားဖို့လိုအပ်တယ်ပေါ့အဲ့လိုတည်ထားမှာတဲ့အတွက်အဲ့တရားကိုပုံမှာရုံရုံကြီးကြီးနဲ့လာပြီးတော့စားတော့မှာဖြစ်ပါတယ်ပေါ့နော်နောက်တစ်ခုကတော့ food step တွေပေါ့နော်ဒါကတော့မော်အရန်ရေးကြည့်ပါတယ် waiter address ကကိုရီးယားအစားတောက်လုပ်ငန်းကိုလုပ်ရတာဖြစ်တဲ့အတွက်ဒီအစားတောက်နဲ့ပတ်သက်တဲ့ဒီဘာပေါ်တော့ baking လုံခြုံမှုအတွက် knowledge တွေလည်းရှိရမယ်ဖြစ်ပါတယ်အဲ့တော့ဒီခုနလည်းပြောသလိုပဲဥပမာကျွန်တော် allergy တွေရှိရဲ့လူတွေဟုတ်တယ်မလားဓာတ်မတည့်ဆိုတော့ allergy ဆိုတာဓာတ်မတည့်တဲ့လူတွေပေါ့နော်ဓာတ်မတည့်တဲ့လူတွေရှိရဲ့လူတွေဆိုလည်းဒါသိရမယ်ကျွန်ကိုရဲ့ဟင်းလျာတွေကဘလူးပြင်ဆင်ချက်ပြုတ်တဲ့အခါမှာကိုရဲ့အတွက်မှာဟင်းလျာအပူချိန်တွေဆိုဘလူးချိန်တွေမှာရှိမှအဲ့တဲ့တွေကိုစားပစ်ပေးသင့်တယ်ဆိုရအောင်ပေါ့အဲ့လိုပုံစံတွေ food knowledge တွေကိုလည်းfood safety နဲ့ပတ်သက်တဲ့ knowledge တွေကိုလည်းတည်ဖို့လိုအပ်ပါတယ်နော်နောက်တစ်ခုကတော့ local knowledge လို့ခေါ်ရပါတော့ local knowledge လို့ဆိုတာဘယ်လိုလဲကောင်းမလဲဥပမာဒါပေါ့တော့ကိုယ့်ရဲ့ဒီအလုပ်ခွင့်ဌာနတစ်ခုထဲမှာကိုသိရမယ့်အပြင်ကိုမှာဒီပတ်ကိုယ့်ရဲ့ပတ်ဝန်းကျင်နာဤတစ်ဝိုင်းမှာပဲရှိတဲ့နေရာပဲဖြစ်ဖြစ်ဒါမို့ကို့မြို့ကို့နေရာရဲ့ဥပမာထင်ကြရနေရာတွေပဲဖြစ်ဖြစ်တချို့ถ้าบ่รอกูอ่ะနိုင်ငံခြားခရီးသွားရဲ့ဧည့်သည်တယောက်ကိုกูอ่ะซ้ําไปปีนี่แหละลูกสิไอ้ဧည့်သည်เนี่ยมีอ่ะดีนี่อ่ะเบญนามาชอบพี่แล้วเล่จริงดิเบญญาริมาตั้วตื่นเลยดีเนี่ยมาส่วนเบญนาตั้วตื่นเลยบ่เบญเนี่ยมาส่วนงาเล่ลูกก้าวน่ะแหละไอ้ลูกมันน่ะไอ้สาชื่อเนี่ยมีมั้ยพี่จ่ายเองตะชาวาวๆดีนามาส่วนอธิญาณเนี่ยบาดิชื่อไอ้ลูกปุ๋นซ้ํามอซ่ามีได้คามาพี่ๆๆอะไรส่วนกูอ่ะกูเนี่ยโลเคลนอเลจတွေကိုလည်းกูอ่ะตีဖို့လိုအပ်တယ်ဘောเนาะအဲ့ဒါမှာအဲ့ဒီကဒါဆိုရင်ဟုတ်တယ်အမေပြောရမယ်ကိုကဆာမာတယောက်နေနေဝေတာတယောက်နေနေပြောတဲ့ခါပြောပြလိုက်ခါမှာအဲ့ဒီကဝါးဩသူမင်းကငါ့ကို recommend နေပေးနိုင်တာပဲဒီညာရင်တော့သွားတင်တယ်ဆိုရက်အချက်လေးရတဲ့အတွက်အဲ့ဒီကအရန်ကိုပုံမှာစိတ်ကြည်နတ်မှုတွေအများကြီးရသေးတယ်ပေါ့နော်နောက်တစ်ခုကတော့ languages ပေါ့နော် languages လို့ပြောရရင်မှာကျွန်တော် waiter waitress တွေကကျွန်တော်ကဟိုနိုင်ငံတကာမြန်မာလူမျိုးတွေကြီးတယ်ပဲကျွန်တော်တို့အလုပ်လုပ်တာမဟုတ်ဘူးညာဥမာကဘာလေးကြီးတယ်တွေအများဆုံးနိုင်ငံပေါင်းစုံကနေလာတဲ့လူဖြစ်တဲ့အတွက်ကျွန်တော်တို့အထားတော့ဘာသာစကားရဖို့အတွက်လိုအပ်တယ်ပေါ့နော်အထူးဖြစ်တော့အင်္ဂလိပ်စာပေါ့နော်တခြားဘာသာစကားအများကြီးတော့မဟုတ်တော့မှာကျွန်တော်တို့အင်္ဂလိပ်စာတက်ဖို့ကတော့ပို့ပြီးတော့အရေးကြီးတယ်ပေါ့ကိုကအင်္ဂလိပ်လိုပြောနိုင်စူနိုင်မှာဒီအဲ့တွေနဲ့ဒီကောမစာပေးတဲ့အခါမှာပို့ပြီးတော့ကောင်းတယ်နောက်တစ်ခုကတခြားဘာသာတွေထပ်ပြီးတော့ထပ်ဆောင်ပြီးရတယ်ဆိုတော့ပိုကောင်းတာပေါ့เนาะဥပမာကျွန်တော်တို့မရှိမလဲတရုတ်တွေရှိမယ်အဲနောက်တစ်ခုကကျွန်တော်တို့ဂျာမန်တို့ဟဲ့လားအဲ့တော့အီတလီတို့ဘယ်လိုအဲ့လိုပုံစံပေါ့เนาะအပူဆောင်ပေါ့เนาะထပ်ပြီးတော့ language မှာရရင်တော့ပို့ပြီးတော့ကောင်းပါပေါ့เนาะအဲ့တော့ကျွန်တော်တို့ကမြန်မာစာတစ်မျိုးကြီးတည်းပဲပြောနေလို့မရအောင်เนาะဥပမာကိုကဒီနိုင်ငံသားမှာလုတ်သွားလုတ်တဲ့အခါမှာဆိုရင်လည်းဒီအင်္ဂလိပ်စာတော့ဟိုပြောတတ်စုတတ်ဖို့အတွက်လိုအပ်တယ်ပေါ့เนาะနောက်တစ်ခုကကျွန်တော် waiter waitress ဆိုတာအဲ့ကျွန်တော် seamanship လည်းသူပြောပြရဖြစ်တယ်ပေါ့နော် seamanship တော့ကိုက waiter waitress ဆိုပြီးတော့ပဲဒါဒီဝန်ဆောင်မှုတွေပဲပေးနေရမယ်လို့မဟုတ်ဘူးကိုကဗာလေအယောင်သမားတစ်ယောက်တူလေကိုကလုပ်ရတယ်ဥမာကျွန်တော်တို့ upselling လုပ်တာလို့ပဲဖြစ်ဖြစ်ဥမာကျွန်တော်တို့အဲ့တဲ့ဒီကိုကျွန်တော်တို့ကဘယ်လိုရောင်းရမလဲကိုကလည်းရောင်းတတ်ဖို့လေလိုအပ်တယ်အဲကိုရဲ့ဒီ sign ရဲ့ပေါ့နော်ဒီ revenue တွေကိုကိုကရှာပေးရတဲ့လူဖြစ်တဲ့အတွက်ကိုကရောင်းတတ်ဖို့လိုအပ်တယ်ပေါ့အဲ့တော့ဒီအယောင်ပညာကိုလည်းကိုကနားလည်ထပ်ဖို့လိုတယ်အဲဘယ်ဧည့်တွေဧည့်တွေကိုဗာနေနဲ့တွဲဖက်ပြီးတော့စားတင်တယ်ဒါလည်းရတော့ကောင်းပါတယ်နောက်တစ်ခုကထပ်ပြီးတော့ပေါ့နော်ဟိုပူပူပြီးတော့ပေါ့နော်အဲ့ဧည့်တွေတယောက်စီကလာတဲ့ချိန်မှာတပွဲစားမယ့်အစားကိုကသူ့ကိုသုံးပွဲလောက်ဒီရောင်းနိုင်အောင်ကိုကဘယ်လိုလုပ်တတ်မလဲဆိုရက် seamanship ဆိုရက်စိတ်သက်ရှိဖို့လိုအပ်တယ်ပေါ့နော်အဲ့ဒါကြီးဒီကိုတည်ထားဖို့လိုတယ်နောက်တစ်ခုကတော့နောက်ဆုံးနေပြောပြရင်တော့ဟို customer ရဲ့ပေါ့နော် satisfaction ပေါ့ဒီ customer satisfaction ဆိုတာကတော့အဲ့တဲ့ရဲ့ကိုယ့်စီကိုလာစားနေတဲ့အဲ့တဲ့တယောက်ကကိုယ်ပေးလိုက်တဲ့ဝန်ဆောင်မှုကို satisfaction ဖြစ်ရလားဆိုတော့ကိုကအမြဲတမ်းစစ်တင်နေစစ်ရမယ်ပေါ့နော်အဲ့တော့ဒီ customer satisfaction ဖြစ်မှာပဲကိုယ့်ရဲ့ sign ကလူတွေနောက်တဲ့ဧည့်သည်တွေအများကြီးလာမယ်နောက်တစ်ခုကကျွန်တော်တို့ကဝေတာဝေထရက်စီရဲ့အတွက်အရန်လူချင်းပဲကျွန်တော်တို့မှာဟိုတစ်မန်နီပေါ့နော်တစ်မန်နီလို့လို့ပူဆန်သူလေဒီကတ်စတမာကစိတ်ကြည်နတ်မှုရတဲ့မှာ
ကျွန်တော်တို့မှာအားဆုံးကပေါက်စုကြီးပြီးတာလို့အဲ့ဒါမလားအဲ့ဒါကြီးဆိုရင်အတွက်အများကြီးရမှာပေါ့နော်အဲ့တော့ကျွန်တော်ဒီနေ့ဟိုပြောပြပေးသွားတဲ့ဒီအချက်လေးတွေကတော့ဒါတော်တော်လေးတော့စုံနေပါတယ်ပေါ့ဒီတဲ့အထက်မှာထပ်ပြီးတော့အကျေချဲ့ပြီးတော့ထပ်ပြီးတော့မပြောတာကြီးပဲရှိမယ်ဒါပေမဲ့ဒီတဲ့မှာဆိုရင်တော့ကျွန်တော်တော်တော်ပြည့်ပြည့်စုံလေးနဲ့ပါတယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒီနေ့ကျွန်တော်ပြောပြသွားမယ် waiter waitress ကောင်းတယောက်ဖြစ်ဖို့အတွက်ဆိုရင်ဒီအချက်လေးတွေကိုလိုက်ပြီးတော့လုပ်စီလုပ်လုပ်စီခြင်းနေပါတယ်ပေါ့နော်အဲ့ဒါဆိုရင်တော့ကိုက waiter waitress ကောင်းတယောက်ဖြစ်ပြီးတော့ကိုကကိုရဲ့တက်လန်းနေမှာဆိုရင်လည်းဓာတ်တွေပြည့်စုံတဲ့အတွက်တက်လန်းနေရနောက်တစ်ခုတစ်ဆင့်ပြီးတစ်ဆင့်ပုံမူပြီးတော့မြန်မြန်ဆန်ဆန်နဲ့ရရှိနိုင်မှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါတော့ဒီနေ့သင်ခန်းစာကိုလိုက်ပြီးတော့ပြည့်စုံတဲ့အထိနားထောင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ထပ်ဟိုကျွန်တော်သိကျင်တဲ့ဟိုကွန်တက်စ်လေးတွေကိုလည်းဟိုကျွန်တော်ရဲ့ဒီဟိုပေါ့နော်ကွန်မန့်ထဲမှာထည့်ပြီးတော့ရေးပြီးသွားပြီးလို့ရပါတယ်ဥမာကျွန်တော်ဘယ်အကြောင်းအရာကိုသိကျင်ပါတယ်ဆိုရင်တော့အဲ့လိုအမေးများလာတဲ့ဟာဆိုကျွန်တော်ဦးစားပေးပြီးတော့ကျွန်တော်ညွှန်ပြပေးသွားမှာကျွန်တော်ရဲ့ဒီဘာပေါ့ knowledge တွေကိုပြန်လည်ပြီးတော့ညွှန်ပြပေးသွားမှာပဲဖြစ်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်